mingla ba chano ya da ba ti ara u ba shi ma ra yi a long in sei no melia fan ne tin video do pu gang tin set de ya and dia children chill with us Nia and Dia Nia and Dia ကိုဒါကြည့်နေတဲ့နားထောင်နေတဲ့ Nia and Dia ပရိသတ်တွေအားလုံးကို Nia and Dia ကပြန်လည်ပြီးတော့ជួសុလိုက်ပါတယ်ဟုတ်ကဲ့မင်္ဂလာပါကျွန်တော်တို့ရာစားပါခင်ဗျာ Manly Fan ကပါဥပါ Cherry Joe ပါအားလုံးအေးစင်နော်ကဲအဲ့တော့ဥရဒီနေ့မှာဆိုတော့ Nia and Dia မှာပြောပြပေးမယ့်အကြောင်းအရာတစ်ခုရှိရနော်အပါလဲအာဆိုတော့လူတိုင်းကြည့်ကြရဲ့ညဆိုလဲကြည့်ရနေ့ဆိုလဲကြည့်ရဲအင်းမကြည့်ပဲနဲ့မနေနိုင်တဲ့အရာကိုဖုန်းတော့မဟုတ်ရုပ်ရှင်ပါလို့နော်ဟုတ်ကဲ့အဲ့တော့ဟိုလူကြီးလူငယ်မရွေးတော်တော်များများအချိန်ကုန်ခဲ့တဲ့ရုပ်ရှင်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒီနေ့မှဒါဥတို့ပြောကြမယ်ပေါ့နော်ရုပ်ရှင်ကြည့်ရဆိုတော်တော်များများစိတ်ထဲမှာတွေးလိုက်တာရုပ်ရှင်ကြည့်နေရလို့ပြောလိုက်တာအချိန်ဖြုံးတယ်လို့ထင်နေပေါ့နော်ဒါကြတော့အဲ့အတွေးခေါ်ရအဲ့ခက်နောက်ကြခဲ့ပေါ့နော်ဒီနေ့ခက်အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ပြောပါမယ်အဲ့တော့ရုပ်ရှင်ကြည့်တာဆိုရင်အကျိုးကျေးဇူးတွေလည်းအများကြီးရှိရပေါ့နော်ရုပ်ရှင်ကနေရလိုက်တဲ့သင်ခန်းစာတွေလည်းအများကြီးရှိရအဲ့တော့ရုပ်ရှင်ကြည့်တာအကောင်းတယ်ပေါ့ဟုတ်တယ်ရုပ်ရှင်ကြည့်တာလူတွေရဲ့စိတ်အာရုံကိုလွှဲပြောင်းပေးနိုင်တယ်နောက်ပြီးတော့စိတ်ပင်ပန်းမှုတွေစိတ်ဖိအားတွေဒါတွေကိုရောကြစေတဲ့စိတ်ကိုဒါစိတ်ပင်ပန်းမှုတွေလည်းတက်တာစီတယ်စိတ်ကိုပျော့ရွှင်စေတယ်ပေါ့နော်။အင်း။အော်ကျမကြီးအကျိုးကျေးဇူးတွေလည်းအများကြီးရှိပါတယ်။ဒါမှလည်းကြီးတဲ့ခါကျရင်တော့ရုပ်ရှင်ကကိုရွေးချယ်တဲ့ပုံမှာမူတည်ရပါပေါ့နော်။ရွေးချယ်တဲ့မူရှင်ကပျော့တဲ့ခါကျရင်ပျော့တယ်။စိတ်ဆင်းရဲစားရှိရင်စိတ်ဆင်းရဲပေါ့နော်။ရုပ်ရှင်ပုံမှာမူတည်ပြီးခံစားချက်တွေအများကြီးပြောင်းလဲနိုင်တယ်။ဟုတ်တယ်။ပျော့ရတဲ့ဒီရုပ်ရှင်တွေကြီးရဲဆိုလို့ရှိရင်အထူးသဖြင့်ဒါကမတီရုပ်ရှင်တွေကြီးရဲဆိုလို့ရှိရင်လူကိုရေမောပျော့ရွှင်စေရအဲ့လိုမျိုးရေမောပျော့ရွှင်နေဆိုရင်လူရဲ့ဒါခန္ဓာကိုယ်မှာဒိုဖာမင်ပေါ့နော်ဟော်မိုင်းထွက်လာတယ်။ဟဲ့ဒူဗာမင်ပေါင်းပြရဒီစကရစ်ကျွန်မရိုက်ထားတာလေဟုတ်ဟုတ်အဲဒူဗာမင်ထွက်လာခါကျပျော်တယ်ဗောအဲအဲ့လိုမျိုးစိတ်ကိုပျော်ရွှင်စေတယ်ဗောအဲ့တော့ရုပ်ရှင်ကြီးကကောင်းပါတယ်အဲ့တော့ဦးတို့ဒီလောက်ကောင်းတဲ့အကြောင်းဟာဦးတို့နှစ်ယောက်ထဲမပြောဘူးဗောနော်ဦးတို့ဧည့်သည်တယောက်ဖိတ်ခေါ်ထားပါတယ်အဲ့တော့ဒီလေကြည့်လိုက်ကြပါမယ် Mia and Dia ကဲဧည့်သည်ရောက်လာပြီဒီနေ့ဖိတ်ခေါ်ထားတာကတော့ဒါတို့ရုပ်ရှင်သရုပ်ဆောင်ပေါ့နော်မိုင်မိုင်ပဲဖြစ်ပါတယ်ဒီဘက်ကဆူဆူပါဟုတ်ကဲ့ကျန်ကျန်တော့ဥပါရှင်ကျန်ကျန်ဒီဘက်အဲဟုတ်တယ်ဟုတ်တယ်ကျေးဇူးတော့မင်္ဂလာပါမအမေဟုတ်ကဲ့ပါပရိသတ်ဒီမင်းနှုတ်ဆက်ပေးပါမယ်ဟုတ်မင်္ဂလာပါမန္တလေး FM ဒီနီယန်ဒီယာပေါ့နော်ကြည့်ရှုနေကြရဲ့မဟုတ်ပါဘူးနားထောင်နေကြတဲ့ပရိသတ်တွေအားလုံးပဲအဲကျွန်တော် program ရေးတာများပါတော့နားဆင်နေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါလို့ကျွန်တော်ကတော့ Forever Group Talent တယောက်ဖြစ်တဲ့မိုင်မိုင်ပါโอเคครับเนี่ยเออဒီနေ့မှာဆိုတော့ကျွန်တော်ရုပ်ရှင်ចောင်းနေပြောมาဆိုကိုကန်လက်ရုပ်ရှင်တရုပ်ဆောင်တရားဖြစ်တယ်ဗောနော်အဲ့တော့ဒီရုပ်ရှင်မှာဆိုရင်ဒါဘယ်လိုမျိုးစီးရီးတွေကြီးဖြစ်လဲခုရပိုင်းဗောနော်ဒီရပိုင်းတော့ကျွန်တော်များသောဖြင့်တော့စီးရီးတွေအချိန်ပေးပြီးတော့ကြည့်ရတယ်လေကျွန်တော်တော့ကြိုက်တယ်အဲ့လိုဟိုဘယ်လိုပြော K drama ကြီးဆိုရင်လဲကြိုက်တယ်ဒါပေမဲ့ဟိုဒီနောက်ပိုင်းကအလုပ်တွေနည်းနည်းများနေတာရေပြီးတော့ကျွန်တော်ရဲ့အကျင့်ဟိုရုပ်ရှင်ကြည့်လို့ရှင်ကျွန်တော်အဲ့လိုဖြက်ဖြက်ပြီးနောက်နေ့မှအဲ့လိုပြည့်ရပြန်စားကြည့်မယ်ဆိုတာမျိုးမဟုတ်ဘူးဗျာကျွန်တော်အဲ့လို၂ရက်ကြာကြာ၃ရက်ကြာကြာအဲ့လိုတစ်ခါရဲ့ကြည့်ရကျွန်တော်အေးရေးလည်းပြက်တယ်အဲဒီနောက်ဝဲနဲ့ကျက်မိုက်ကြီးလည်းနည်းနည်းဟိုကဖြစ်နေတော့အေးရေးပြက်တာများတယ်အလုပ်ပြန်မှန်းတဲ့ကျွန်တော်အဲ့လိုဟိုစီးရီးတော့မကြည့်ဘူးအဲ့လိုရုပ်ရှင်တကားချင်းစီပေါ့နော်ဟုတ်ကဲ့အဲ့လိုဟာလေးကြည့်ပြက်တယ်အဲ့တော့ရုပ်ရှင်နေဒီစီးရီးတွေဆိုလို့ရှင်ဘယ်လိုရုပ်ရှင်နေကြည့်ရတာကြိုက်လဲဘယ်လိုပုံစံမျိုးကြိုက်အဲ့ကျွန်တော်ကအဲ့လိုနည်းနည်းထူးဆန်းတယ်ဗျာဟိုဘယ်လိုပြောအစုံကြည့်ရဒါပေမဲ့အဲ့ဒီထဲမှာမှကျွန်တော်များသောအားဖြင့်ကြည့်ပြက်တာအဲ့လိုဟို drama ကြည့်ပြက်တယ်အပြင်ဒါကစိတ်အခြေအနေပေါ်မူတည်ကျွန်တော်ကတေယုတ်ဆောင်လည်းဖြစ်တဲ့အခါကြောက်ဗျာဟိုရုပ်ရှင်ကိုအဲ့လိုခွဲပြီးတော့မကြည့်ဘူးဒါပေမဲ့ကြိုက်တာကတော့အဲ့လို drama ကြိုက်တယ်ပြီးရင်ဟိုဘယ်လိုပြောမလဲdragometry ပေါ့ dragometry ဆိုတော့အဲ့လိုလူပုဂ္ဂိုလ်တယောက်ရဲ့အကြောင်းကိုပဲတက်ရိုက်ထားရဟိုဥမာဟိုကစန်ဂျူးလို့ကာမျိုးတွေဟို Bollywood မှာဆိုရင်အဲပြီးသွားလို့ရှိရင်ဟိုကဗာလဲ Queen နဲ့ Freddie Mercury ဟုတ်ကဲ့ဟုတ်ကဲ့အဲ Bohemian Rhapsody လို့ကာမျိုးတွေဆိုကျွန်တော်ကြည့်ပြတာများပဲဆိုကျွန်တော်လည်းအဲ့လိုမျိုးပုံစံတွေကြိုက်တယ်ဗျာဒီမှာကျွန်တော်လည်းရိုက်ခြင်းတို့ကြောင့်ဟိုပါဝင်တယောက်ဆောင်လို့ရအဲ့ကြာနေရတယ်ဒီရရတဲ့အခက်ခဲအောင် documentary မှာဟုတ်ကဲ့အဲ့တော့ documentary လေးကြိုက်တယ်အဲ့လိုမျိုး drama လေးကြိုက်တယ်ပေါ့နော်အဲ့လိုဟာတရလေးကြိုက်တာကြိုက်ပါတယ်အဲ့လိုကျွန်တော်ရန်အဲ့လိုအလုပ်တွေရန်ပြီးနေပြီအဲ့လို stress တွေများလာတယ်ကျွန်တော်ကိုယ်တိုင်လည်းအဲ့လိုအများကြီးပဲဗျာဒီလားအဲ့လို emotion ကိုအများကြီးပဲမတုံးကျင်တော့ဘာမှမတွေးကျင်တော့ပေါ့ပါပါနေကျင်တဲ့ခါကျရင်ကျွန်တော်ဟာတရလေးရှာပြီးကြည့်ပြတယ်ဟုတ်ကဲ့အဲ့တော့ထိုက်ခါထိုက်ခါကြည့်ကျင်တဲ့ရုပ်ရှင်ပေါ့နော်အဲ့လိုကြည့်ရကောင်မကိုကြိုက်လို့ချက်ခါထက်ခါကြည့်ပြတဲ့ရုပ်ရှင်တစ်ချိန်မကကြည့်ပြတဲ့ရုပ်ရှင်ပေါ့အဲ့လိုမျိုးတစ်ချိန်မကကြည့်ပြတယ်ကျွန်တော်ကပြောအောင်မယ်ကျွန်တော်အဲ့လိုနိုင်ငံတကာရုပ်ရှင်အစုံကြည့်ရဆိုရင်လည်းကျွန်တော်တကယ်တမ်းအများဆုံးကြည့်ပြတာကျွန်တော် Bollywood fan လို့ပြောလို့ရတယ်ဒီလားကျွန်တော် Bollywood ကားရဲ့အကြည့်များတယ်ဗျအဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကကြတော့အဲ့လို emotion နဲ့ mood ကိုပို့ပြီးတော့အဲ့လို
သူတို့ဖြစ်ဖြစ်နဲ့ဒီဒီ mood တွေ emotion တွေဒီဟိုဟာတွေကြည့်တော့ကျွန်တော်တို့ဒီယဉ်ကျေးမှုနဲ့ကာချာကနည်းနည်းနှီးစက်တာအိန္ဒိယနှီးစက်တယ်ကျွန်တော်ဟို Hollywood ကားတွေကြတော့ဗျာအဲ့ဒီမှာသူကဟိုဘယ်လို technique တွေနဲ့သူတို့နှီးပညာပိုင်းနေနဲ့အဲ့လိုဆိုတော့ကျွန်တော်တခါတလေကြလို့ရှင်ကျွန်တော်သူတို့ဟာမိုက်တယ်ဆိုတာမျိုးပဲဖြစ်နေရကျွန်တော်တို့ရင်ပတ်နဲ့အရင်အဲ့လိုအဝင်ကြမှာဖြစ်တဲ့ဟာရှိရဲ့အဲဘာညာအဲ့လိုဘယ်လိုပြောအိန္ဒိယကားတွေပါကြတော့အဲ့လိုခံစားလို့ရရဗျာကြည့်ပြီးသွားရင်လည်းကိုယ်နဲ့ခံစားလို့ရဟိုကဇကားကြတော့ကြည့်ပြီးသွားရင်ပြီးသွားပြီအိန္ဒိယဟုတ်တယ်ယဉ်ကျေးမှုတို့ပုံစံဝစားစင်နိုင်တယ်နည်းစင်နိုင်လူရုပ်ရှင်ကရုပ်ရှင်မှန်းသိတာရဲ့ကိုရီးယားတို့ဒီအိန္ဒိယတို့ကရုပ်ရှင်မှန်းမသိတာတဘာဝဆန်တကယ်ဖြစ်နေသလိုမျိုးကြီးလိုက်ခံစားလို့ရတယ်เนาะအဲ့လိုမျိုးကျွန်တော်လည်းကချာလဲအဲ့လိုနီးစက်တာလဲပါလိုက်မယ်ဒီမှာအဲ့လိုမျိုးဆိုတော့နောက်အဲ့လိုဒီမှုကင်းတို့တကယ်ဖြစ်ရမှန်းတို့ပြန်ရိုက်ထားတဲ့ဇလန်တွေကပို့ပြီးတော့ရင်ထဲကိုကြံ့တယ်ပြီးတော့တယုံဆောင်တယောက်အနေနဲ့ဆိုလို့ရှင်လဲအဲ့လို character တွေကတကယ်ကိုယ်တိုင်တယုံဆောင်ခြင်းလောက်တဲ့ပုံစံမျိုးလေနော် strong ဖြစ်တယ်ဗျာ character တွေတို့အဲ့လို secret ရေးဒီဒီဇက်ကောင်တကူဟိုဇန်ညွှေးစရာအဲ့လိုမွေးထားတယ်ရာလေပြီးတော့တခုချက်ကျွန်တော်ဆိုထက်ခါထက်ခါကြည်ပြစ်တာဆိုဟိုပါဗာလဲအုံးရှက်ဒီအုံးဆိုတာရှက်ရခန်းကားဗျာတိလားနည်းနည်းတော့ကြာပြီဟိုကြာဆိုရှက်ရခန်းတော့ငယ်အောင်ပဲဗျာတိလားကျွန်တော်တို့ငယ်ငယ်လောက်ကပဲဟိုပါဖြစ်ကျွန်တော်ထင်တယ် 90 ကြော်ကြော်လောက်ကကားဖြစ်လိမ့်မယ်ဟိုကျွန်တော်နည်းနည်းမွေးပြီးကစားလောက်ပေါ့ဒီဟုတ်ကဲ့ဒါပေမဲ့ကျွန်တော်ဒီဘက်နောက်ပိုင်းမှာကြည့်ပြခဏခဏကြည့်ပြတယ်ဟိုဘာကြောင့်ကြိုက်တာလဲဆိုတချို့ကလေးတွေရှက်ရခန်းရဲ့သူဖြတ်တန်းလာတဲ့ live လေးတွေကိုအဲ့ဒီထဲမှာအဲ့လိုမျိုးထည့်ပြထားလေးပါတော့လေအဲ့အဲ့ဒါလေးလည်းသဘောကျလို့အဲ့ကားကိုတော့ကျွန်တော်ခဏခဏကြည့်ပြကျွန်တော်ကိုယ်တိုင်လည်းတေယုတ်ဆောင်တယောက်ဖြစ်တော့တေယုတ်ဆောင်တယောက်ကဘယ်လိုမျိုးတွေဖြတ်တန်းရတယ်ရုန်းကန်ရအခက်ခဲရဘယ်လိုရှိရဆိုတာသူတို့ကြောင့်ကျွန်တော်လည်းလက်လန်းမမီဘူးဗျာတင်ပါဘူးဘောလီဝုဒ်ကြောင့်ဝေးရကျွန်တော်လည်းဟိုဟာဖြစ်လို့မရအောင်အပြင်မှာတော့လေ့လာလို့မရအောင်ဗျာအဲ့လို online မှာပဲဖြစ်ဖြစ်တခြား YouTube ပဲ YouTube ဖြစ်လေ့လာလို့ပဲရမှာတကယ်သူ reality live တွေကျွန်တော်မသိနိုင်ဒါပေမဲ့အဲ့လိုမျိုးဇလန်းလေးကြည့်တော့သဘောကျတော့ကျွန်တော်အဲ့ကားကိုတော့ခဏခဏကြည့်ဖြစ်တယ်အဲ့ဆို Bollywood ကဒီကားလေးပေါ့နော်အဲ့ကားလေးကြည့်ရမှာပဲပေါ့နော်ဟုတ်ကဲ့အဲ့တော့ဘယ်လိုချိန်နေမှဒီရုပ်ရှင်တွေကိုကြည့်ပေးလဲဟိုညာဘက်တွေလား navy ဘက်တွေလားအားလည်းရက်တွေလားခဏပြောလို့ကြောက်တဲ့ထိုင်တိုင်းတော့ကြည့်နေရမှာပေါ့ဟုတ်ပါအင်းအားသူတွေမိပြီးကြည့်တာမိပဲကြည့်အဲ့ကျွန်တော်ကရုပ်ရှင်ကြည့်ရင်လေအဲ့လိုကျွန်တော်တို့ private အဲ့လို room ပုံစံမျိုးလုပ်ထားပဲအဲ့လိုအိမ်ကခန်းခန်းနာနာဖြစ်မနေတော့ကျွန်တော်နေခဲ့နေရာတိုင်းမှာကျွန်တော်ရုပ်ရှင်ကြည့်ဖို့အတွက်တည်တဲ့နေရာတခုလုပ်ထားဘာဖြစ်လို့လဲဆိုတော့ကျွန်တော်ကကိုရိုင်းလည်းရုပ်ရှင်နဲ့အသက်ဝန်းကျောင်းပြုတဲ့လူတယောက်ဖြစ်တယ်ပြီးတော့ကျွန်တော်လည်းရုပ်ရှင်နဲ့ကြိုက်တယ်ဗျာအမှန်တမ်းပြောကျွန်တော်ရိုက်နေတဲ့အချိန်မှာကျွန်တော်ကအနုပညာကိုဖန်တီးနေတဲ့လူတယောက်လို့ပြောပေမဲ့ကျွန်တော် TV ရှေ့မှာပြန်ရောက်နေတဲ့အခါကျရင်ကျွန်တော်ပြိတ္တလို့ပဲကျွန်တော်သူတို့အဲ့လိုဝေဖန်ကြလဲဝေဖန်မယ်ကျွန်တော်သဘောကျလို့ရှိရင်လေသူတို့ item တွေကြည့်ကျွန်တော် like ငိုမိရဲ့အခါလည်းရှိတယ်ဘယ်လိုပြောမလဲကျွန်တော်ကအနုပညာသွားတော့အယောင်ပြောင်းလွယ်ဗျာအဲ့ကျွန်တော်အိမ်မှာဆိုဘယ်လိုပြောမလဲအဲ့လိုကျွန်တော်ဒီပပတ်လေပေါ့အခန်းကိုဟိုစတူဒီယိုလည်းမဟုတ်တော့ကျွန်တော်အဲ့လိုကြီးတော့ဟိုဖော့ရပါတော့မလုပ်ရဒါပေမဲ့ကျွန်တော်အဲ့လိုဟိုလိုက်ကာရအပြည့်အဲ့လိုမဲနေအောင်လေအဲ့လိုကတ်တာပြီးအဲ့တုန်းကတီဗီထည့်တာအဲ့လိုရုပ်ရှင်တကယ်ရုပ်ရှင်မှာကြာရတဲ့ခလာချက်မျိုးဝင်အောင်လို့ဟုတ်တယ်အဲ့လို lighting နည်းနည်းလေးပဲအပြင်ရ lighting နေခင်းပဲဖြစ်နေတော့ lighting တစ်စက်မှအပေါက်မနေဘူးဗျာဒီလားအဲ့လိုပတ်ချက်လည်းအဲ့လိုနိုင်ရ၄ခုလုံးတကားပေါက်ကြီးကိုပါအဲ့လို light ကမင်းနဲ့ကာထားလိုက်တာအဲ့ကျွန်တော်ရုပ်ရှင်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်အဲ့လိုမုန့်နေတော့ဝယ်ကျွန်တော်စားတတ်တဲ့မုန့်နေပေါ့အဲ့လိုမုန့်နေဝယ်တဲ့ကျွန်တော်အဲ့လိုရေဘူးတွေရောအေးတွေရော coffee ရောဆိုကျွန်တော်စားမဲ့ဟာကြီးကိုကျွန်တော်ဘေးနားမှာစပွဲတစ်လုံးနဲ့ကြာကြတာကျွန်တော်လုံးဝအကုန်လုံးပြင်ဆင်ပြီးပြီဆိုဟိုနောက်ဆုံးကျွန်တော်လှုပ်ဆက်ရှိကိစ္စဝိစာရဲ့အကုန်လုံးပြထပြီးလှုပ်ဆက်မလို့ဖုန်းလဲကျွန်တော်အဲ့ချိန်မှာ silent လုပ်ပြီးကျွန်တော်အပြင်မှာထုတ်ထားလိုက်တော့တော့ဖြစ်မကအပြင်မကတော့ကျွန်တော်အဲ့ဒီဇက်ကားကိုကျွန်တော်ဘာကြောင့်နဲ့မှအဲ့ရကြည့်ပြီးဆိုမထဘူးကျွန်တော်ဘာဘလို့ပဲ on နေအပြင်မှာဘာပဲဖြစ်နေဖြစ်ကျွန်တော်ပြီးအောင်ကြည့်အဲ့တော့ရုပ်ရှင်ကြည့်လို့ရှိရင်အဲ့လိုကြောက်တဲ့ကြည့်ရတာကိုကြိုက်တာအဲ့လိုအိမ်မှာပဲကွာကိုအဲ့လိုတေးချာချာပြင်ပြီးကြည့်ရတာမဟုတ်ရုပ်ရှင်ရုံမှာအဲ့လိုတူကြည့်ရတဲ့ခံစားချက်ကရောဘလို့ရှိလဲရုံမှာလည်းတူကြည့်တာဟုတ်လေအတူကြည့်တယောက်တည်းပဲကြည့်ရတာဟုတ်တူသွားကြည့်ရမျိုးရင်ရှိလားပေါ့ကြည့်ပါကြည့်ပါတယ်နော်ကြည့်ပါကြည့်ပါတယ်နော်ကြည့်ကြည့်ပြပါလေဟိုဘလို့ရဟိုတလောတော့အဲ့လိုတငယ်ချင်းနေနဲ့သွားကြည့်ပြများသောအားဖြင့်တော့ကျွန်တော်ရုံမှာကအဲ့လိုကျွန်တော်အရန်ကြိုက်တဲ့ရုပ်ရှင်မျိုးပေါ့နော်အဲကျွန်တော်လည်းဒီအကြီးကိုကြည့်ကျင်တယ်အဲ့လိုမျိုးကားမျိုးဆိုမှသွားကြည့်ရဘာလို့ဆိုဟိုများသောအားဖြင့်ကကြောက်အိမ်မှာပဲအဟောင်းနေဟိုနိုင်ငံတကာရုပ်ရှင်တွေအဲ့လိုကျွန်တော်ကြိုက်တဲ့နိုင်ငံတွေရာရုပ်ရှင်တွေအဲ့လိုမျိုးပဲကိုယ့်အကူအိမ်မှာကြည့်ရဲရုံမှာသွားကြည့်တဲ့အခါကျတော့ဘာဖြစ်လဲဆိုတော့တခါလေကျရင်ရုံမှာကဟိုပတ်ဝန်းကျင်ရှိရဲဗျာဒီမှာအဲ့လိုဘလို့ပဲဖြစ်ဖြစ်ဒီရဲ့ဟိုရုပ်ရှင်ရဲ့အထက်ကဖြစ်ပြနေရတော့သူတို့က reaction ချက်ချင်းကြီးတုံ့ပြန်နေတဲ့အခါကျတော့ကိုရီးယားမှုနဲ့ကြည့်နေခြင်းကြရဲဒီလားဝီလိုက်လဲဝေါတဲ့ကြောက်ရင်လဲအားဆိုစူညံနေရလေစူညံတော့ဒါပေမဲ့ဒါလည်းဟို reality show ပေါ့အဲ reality show ပေါ့အဲ့လိုဆိုတော့တခါလေကျတခုရှိတယ်တငယ်ချင်းတွေနဲ့သွားကြည့်ရဲအခါကျရင်လဲ
กูก็တော့မျောပြီးတော့ကြည်နေတယ်အဲ့လို dialogue တစ်လုံးချင်းအဲ့လိုအင်္ဂလိပ်ကားပဲဆိုရင်လဲသူတို့ dialogue ဟာဟိုဘာသာပြန်နေရပဲကြည်နေကောတွေးနေရအချိန်မှာသူကလေအာဟိုဖြစ်တယ်ဒီဟာဖြစ်တယ်ဒီအာဟိုမမဒီဟာဒီဟာနဲ့ဆိုရင်ကိုလာပြောအာယုံနဲ့လွတ်လွတ်သွားတယ်မှာရုပ်ရှင်ကြီးအဲ့လိုဒီကနေ live ပြောတက်တက်ငယ်ချင်းတယောက်ကရှိတယ်ဟုတ်တယ်ဘာသာပြန်နေသူလည်းရှိရတယ်ဟုတ်တယ်ဟုတ်တယ်ကိုတွေးထားတဲ့ခြားစီဖြစ်ကုန်တာရှိရလေလမ်းကြောင်းပြောင်းကုန်တာဟုတ်ဘယ်အချိန်နေရောရုပ်ရှင်ကြီးပြက်လဲရုပ်ရှင်ကကျွန်တော်များသောဖြင့်ညဘက်ကြည့်ရများတယ်ဘာလို့ဆိုဟိုကျွန်တော်လည်းအလုပ်တွေအားပါရများသောဖြင့်ကျွန်တော်အလုပ်တွေပြီးရဲ့အချိန်မှာကြည့်ရပါတော့အလုပ်ရှိရဆိုရင်တော့ကျွန်တော်ကအဲ့လိုတထိုင်နဲ့ထမထတတ်တဲ့လူဆိုတော့တခုလုံးစရာရှိရင်ကျွန်တော်တော့အနောက်ရက်ဖြစ်တယ်ဗျာဒီမှာအဲ့တော့ကျွန်တော်ဘယ်မှလည်းမစင်းတော့ဘာမှလည်းမလုပ်တော့အဲ့လိုအချိန်မှာထိုင်ကြည့်ရဆိုတော့ညဘက်တွေကြည့်ရများတယ်အဲ့လိုညဘက်10နာရီ17နာရီလောက်ကကြည့်ပါအဲ့လို12နာရီတခါလေ10နာရီလောက်ဆိုရင်အဲ့လိုရုပ်ရှင်ကြည့်ရရဆို10နာရီလောက်ဆိုတော့8 8တယ်တချို့တွေရှိရလေဇလံကိုလေဇက်သိန်းကန်းကိုကြိုရစ်ကြည့်ရကြိုကြည့်ကြတော့လေရစ်ကြည့်တာတို့ကြော်ကြည့်တာတို့အဲ့လိုအပီးကိုအရင်ကြည့်မယ်အဲ့လိုမျိုးရရှိရဘမိုက်ဆိုရောအဲကျွန်တော်ကတော့ဘယ်တော့မှမကြည့်ဘူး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 ဘယ်တော့မှမကြည့်ဘူးကျွန်တော်အဲ့လိုဟိုဘယ်လိုပြောမလဲတူတူလေးဗျာအဲ့လို YouTube မှာကြည့်ရဇလန်းတို့လောက်လေးဝင်ပြီးကြည့်နေတော့ကျွန်တော်ဘယ်တော့မှကြော်မကြည့်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကိုယ်တိုင်ကအဲ့လိုကျွန်တော်ဆန္ဒပြောခဲ့လေကျွန်တော်ကပရိသတ်တယောက်အနေနဲ့ပဲဟိုဒီရုပ်ရှင်ရဲ့ရတာကိုအပြည့်အဝလိုချင်တာဗျာဒီလားကျွန်တော်တနာ ਈ ခွဲအချိန်ပေးပြီးထိုင်ကြည့်လိုက်လို့ရှင်အဲ့တနာ ਈ ခွဲကျွန်တော်ပေးလိုက်အချိန်နဲ့တန်တဲ့ရတာကိုခံစားမှုကိုကျွန်တော်လိုချင်တာဗျာလိုချင်တဲ့အတွက်ကျွန်တော်ကြော်ကြည့်ပြီးတော့လေကျွန်တော်အကုန်လုံးသိနေတာကြီးကိုငွတ်တို့ကြီးချိန်ကုန်ခံပြီးကြည့်နေရတာကြီးမကြိုက်ဘူးဗျာကျွန်တော်သူများရဲ့လေကျွန်တော်ရိုက်ခဲ့တဲ့ဇက်ကားတွေဆိုရင်လေเดี๋ยวเราอ่ะย้ายไอ้โหไดยโหผ่านนี้แกหลูไปဖြစ်တဲ့အတွက်เออဇသိန်းနေပါတယ်ကျွန်တော်သိရဗျถ้าပါတော့ကျွန်တော်သိมาล่ะကျွန်တော်ဖန်းခံมาล่ะတချို့ကားရဲ့ဆိုကျွန်တော်ဟိုဟိုဘယ်ရောက်ว่ามาလဲဘာဖြစ်ว่ามาလဲဆိုอ่ะယိုကျွန်တော်သိရဗျဇညုံကကိုဖတ်ထားတာကိုย้ายခဲ့ဒါပေမဲ့ပြိသက်တွေမေးရခါကျွန်တော်ဘယ်တော့ခါမှာအဲ့လိုမပြောဘူးဗျာအိမ်ရလူလည်းမပြောဘူးကြည့်အဲ့တော့ဒီမှာသူတို့ကြည့်ရင်တော့ကျွန်တော်ရိုက်တဲ့ဇက်ညုံးနေချတာလို့တော်လန့်ကြည့်ရင်တော့မသိဘူးဗောနော်အဲ့ကြောင့်ဟိုနောက်တစ်ခုကြာလို့ spoiler မိသွားပါကြီးจมูล่ะไอ้เหล่าမျိုးนี่ตุ๊ม้าจู่พี่ပြောทัวร์ไอ้ဇလန်းอ๋อเลยไอ้เหล่าမျိုးจมูล่ะကျွန်တော်ကတော့ကျွန်တော်နာမှာအဲ့လိုမျိုးဟိုဇလန်းစားကြည့်ရရှိရလေတချို့ကကြာတည်မှာအဲ့လိုပြောတတ်တာအဲ့လို swipe လောက်တော့သူတို့ပါအကျင့်ပါမသိဘူးဘာကားပြီးပြီအားအဲ့ဒါကြည့်ပြီးပြီအားဟိုဟာဖြစ်မှာဒီဟာဖြစ်မှာနောက်ဆုံးကကြိုပြောပါလေအဲကျွန်တော်ဆိုအဲ့လိုဆိုလို့ရှင်ရရအဲ့ဆိုမပြောနဲ့တော့ငါကြည့်လိုက်အောင်ပဲဆိုမောင်းထုတ်တာလေ Mandalay FM Team Radio Near and Dear အဲ့ခုနဖြစ်တန်းလာရဟာဆိုရင်တော့ခွေငှားတဲ့ခက်ကနေစပြီးကြည့်ကြရပါဆိုရင်တိတ်ခွေလိုဟာမျိုးကြီးလေဟုတ်တယ်ဟို4000ခွေကြီးလေဟုတ်ကဲ့ဟုတ်အဲ့ခဲအဲ့ခဲကဆိုကျွန်တော်အိမ်မှာတောင် TV မရှိသေးဘူးဟုတ်ကဲ့အဲ့လိုအဲ့တုန်းကဘယ်လိုပြောမလဲဟိုကဦးလေးအိမ်မှာရှိဟုတ်ကဲ့ဟုတ်ဦးလေးအိမ်မှာညီဝမ်းခွေနေပေါ့အဲ့လိုလူကြီးကြီးอ่ะသူတို့ကလည်းကျွန်တော်နဲ့ရွယ်တူလို့ပဲဆိုတော့ဒီကောင်နဲ့လည်းအဲ့တုန်းကကြတော့လေအဲ့မှာ Power Ranger တွေရောဘာတွေရောတိရမှာအဲ့အဲ့အမျိုးကြီးလည်းကြည်အဲ့လိုအခွေ90ရောတကြီးအဲ့ခွေကြီးရောလေဂွိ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 ရေတက်ဆက်ရှိရေတက်ဆက်ရှိတယ်ဇာနဲ့ရေတက်ဆက်မပါဘူးဆိုလို့ရှိရင်လက်နဲ့လက်နဲ့လက်ရအောင်နှမ်းချင်နေရေရအောင်ဟုတ်ပါအဲ့လိုအဲ့ Flame ကိုဆေးတဲ့အားလည်းရှိသေးရဲ့ဟုတ်ပါလေဟိုအဲ့ Outside ထဲမှာကြီးတင်နေကွာအဲ့ဆေးတဲ့ခွေထည့်ရရရှိတယ်ဟုတ်ကဲ့ရှင်လေသူများစီမှာလေငားထားတာကြာသွားပြီကိုစီရောက်လို့ရှင်လေတိတ်ကလေဟိုထစ်ထစ်ပြီးတချို့ခန်းနေကြော်သွားတယ်လေတကယ်အသေးသေးရရနဲ့အဲ့လိုခံစားချက်တည်းလေရောက်ဘူးရနော်ဟုတ်တယ်အဲ့တော့ညီတွေပါရှိရပါတော့အဲ့လိုတူတူကြည့်ပေါ်ရှိပါတယ်အရှိရအိမ်မှာဆိုလဲအိမ်ကအဲ့လိုအဖေကိုယ်တိုင်ငါ့ကိုကလည်းရုပ်ရှင်ကြိုက်တယ်ဟိုသူ့ကြောင့်ပဲကျွန်တော်လည်းဒီရုပ်ရှင်ကိုစိတ်ဝင်စားလာလို့ပြောလို့ရတယ်ဆိုတော့ကျွန်တော်တို့ကနေဘက်မှာနေလာလေအဲကျွန်တော်ကကောလင်းရကောလင်းဟုတ်ကိုလေးဟာအရင်ညစနေကိုရင်းနဲ့ညစနေပြီအဲ့တော့ရွှေဘူကသူလက်ရွှေဘူကဟုတ်လားညစနေအမျိုးဆက်ချာတော့အဲ့တော့ကကြတော့လေအဲ့လိုအဖေမှာအဲ့လိုကျွန်တော်ဟိုကလေယောက်ျက်စည်းပိန်းပေါင်ပေါင်ကြီးနဲ့စည်းပိန်းရှိရဲ့အဲ့မှာကျွန်တော်ရဲ့ကျွန်တော်အကိုရဲ့အဲ့တော့နှစ်ယောက်ပဲရှိသေးရပါတော့ဟိုအငယ်လေးညီငယ်ဆုံးကမရှိသေးဘူးအဲ့တော့အမေရဲ့ကျွန်တော်တို့ညီကိုနှစ်ယောက်ရဲ့အဖေရဲ့ဆိုတော့၄ယောက်ပေါ့အဲ့လိုအမေကအနောက်မှာကျွန်တော်ကိုခြိတာလို့ရှင်အဖေကအကိုကိုရှေ့ကဖောင်တန်းလေးမှာတင်ပြီးစပိန်နဲ့လေးရအဲ့လိုရုပ်ရှင်သွားကြည့်ရအဲ့တုန်းကကျွန်တော်တို့ကိုလင်းကမြို့မှာယုံကရုပ်ရှင်ရောအဲ့ရုပ်ရှင်ရောတယုံပဲရှိရဟုတ်ကဲ့အခုတော့မရှိတော့ဘူးနဲ့တူပါတယ်ကျွန်တော်လည်းမရောက်တာကြာပြီဆိုတော့အဲ့တုန်းကဆိုအဲ့ရုပ်ရှင်ကလေသူကအဲ့များသောဖြင့်ဟိုလီဝုဒ်ကားပဲပြရပါဗျာအဲ့တော့အဲဘာညာကျွန်တော်မြန်မာအခေါ်ကလားကျော်ဟိန်းတို့ပါပြောတယ်မိသွန်းပေါ့အဲပြီးရင်
မီတာပါဂျန်တော့တည်းပါအများကြီးပဲဗျအဲ့ခက်ကကြည့်ရအဲ့လိုမျိုးဆိုတော့သူတို့အဲ့ကားရဆိုကျွန်တော်မတ်မိရတည်းကအဖေကရုပ်ရှင်အရန်ကြိုက်တယ်ဒါပေမဲ့အဲ့ဒီယုံကြီးကလေအဲ့လို2လ3လလောက်နေလေတော့ဝယ်ပြရတာဟုတ်ကဲ့2လ3လလောက်နေလေအဲ့ဒီတကားတစ်ခါလေကြရင်လူကသူအရင်မကြည့်သေးလို့ရှင်အဲ့ကားပြတာဆက်ပြနေရောလေဒီတပတ်လောက်ကြည့်ပြီးနောက်တစ်ပတ်သွားကြည့်လဲဟိုအစ်စ်ပြောင်းဝိုင်းမလို့ဆိုရိုက်ကားပဲတော့တစ်ခါလေတစ်လထဲမှာအဲ့လို3ကလောက်ကြည့်ရအဲ့လိုအဖေကိုယ်တိုင်ကလည်းအဲ့လိုအရန်ကြိုက်တယ်ရုပ်ရှင်ကြိုက်တော့ကျွန်တော်တို့ကငငယ်လေးတွေကလေအဲ့လိုဘာမှမသိညာမှမသိနားလည်းမလဲဘူးဒီလားအဲ့လိုပြောနေလဲထိုင်ကြည့်နေရတယ်ပါအဲ့လိုအဖေကလည်းတခါလေနည်းနည်းကြီးလာရှင်းပြပါတယ်ပါသူရှင်းပြနားထောင်ကြည့်အဲ့လိုနဲ့ရုပ်ရှင်နဲ့ဟိုအဖေကြောင့်ပဲရုပ်ရှင်ကိုငငယ်လေးတွေကြည့်ပြလားဟုတ်ကဲ့ကြည့်လာတော့ကြတော့နောက်ပိုင်းအဲ့ဒီရုပ်ရှင်ကနေပဲနောက်ပိုင်းအဲ့ဒီဟိုအိမ်မှာ TV လေးပါဟိုဟာဖြစ်တဲ့ခက်ကဆိုဒါကျွန်တော်တို့ TV ကိုအဲ့ဦးလေးတို့အိမ်မှာရှိရယ်ပြီးရင်ရက်ွက်ထဲမှာတချို့အိမ်တွေမှာပဲရှိရရှိရယ်ဆိုရဲအချိန်မှာကနည်းနည်းပတ်စံရှိရယ်လူတွေလောက်ပဲပေါ့နော်အဲ့လိုရှိရဟုတ်လို့အိမ်တိုင်းမှာမရှိဘူးမရှိရကျွန်တော်တို့အိမ်မှာလည်းမရှိဘူးမရှိရအဲ့လိုသူများအိမ်မှာအဲ့လိုတကယ်ချင်းနေအိမ်မှာသွားကြည့်ရယ်အဲ့လိုစနဟိုတချို့ပြောရလေ online မှာနောက်ပြီးတော့သူများအဲ့လိုထရန်ပေါက်လေးကချောင်းပြီးတော့ကြည့်ရတော့ဘာလို့ဆိုတော့ကျွန်တော်ကတကယ်ကိုကြည့်ခဲ့ဘူးပါတရားအဲ့လိုတခါကျရင်သူတို့ကလည်းလေအဲ့လိုချောင်းကြည့်နေကလေးတွေများနေပြီဆိုလေခက်တိတီနဲ့ပိတ်သွားတယ်ခိုင်းကျွန်တော်လိုမျိုးဖြစ်ကိုယ်တိုင်းအဲ့လိုလုပ်ခဲ့ရလိုင်းပြောင်းပြစ်တာပါလေကြည့်ရတာအဲ့လိုကျောင်းနေညနေအရင်သဘောကျနေလေအဲ့တော့ 90s day ပုံစံနေအဲ့လိုရေချင်တယ်အဲ့လိုဒါ TV ရှိရဲ့အကောင်ပဲဒီမှာဒါပေမဲ့အဖေကလည်းအရင်တော့ကြာအဲ့ TV ရဲ့ရှိမှာဟိုကက်ဆက်ကြီးရှိရပဲဗျာဒါအဲ့ကက်ဆက်ကြီးရှိရင်လည်းအဲ့ခက်ကအကောင်ပဲဒါကကျွန်တော်တို့ထက်ဟိုဘာဖြစ်လဲ Father ကြီးတို့အဲ့လိုမျိုးဟိုစက်ကြောတက်ယူရဖြစ်မှာဘာကြောင့်ဆိုတော့ကျွန်တော်ဟိုတလောတာအဲ့လိုပေတချို့အဲ့လို page တွေမှာလေတွေ့ရဲအဲ့ကက်ဆက်ကြီးနဲ့ post တွေပေးပြီးတော့ရိုက်ထားတဲ့အဲ့ ND တွေ ND တွေဆိုမှကျွန်တော်ဆိုအဖွားရွယ်လောက်ဖြစ်နေလောက်တော့သူတို့ဟိုရှေးဟောင်း page ရှေးရှေးရှေးအဲ့ဆိုတော့အဲ့ဓာကြီးကကြာဒါသူတို့ခက်ကဓာကြီးကတကယ်ကိုလုံးဝဟိုဟာဓာကြီးရှိရဲဆိုတော့ဒါပိုက်ဆိုင်မှုကိုကြားရတယ်ကျွန်တော်ကားတွေပါရင်နဲ့ post ပေးတယ်ဆိုတော့ Lamborghini Ferrari နဲ့သူတို့လုံးကကြတော့အဲ့ကက်ဆက်ကြီးဆိုလို့ရှိရင်ပြီးလို့ရှိရင်တအိမ်နဲ့ကြောက်အောင်ဖွင့်မလို့အတန်ကျိန်းနဲ့ဖွင့်ပေးရှင်မကြောက်အောင်လေ TV ဆိုလည်းအဲ့လိုဖွင့်ငယ်ကြတာနော်ဒါလေးကလည်းတကယ်တော့အမှတ်တရတော့ပြောငင်းလုံးကဆိုလို့ရှိရင်အဲ့လို TV ကလေအခုခက်လိုမျိုးဇက်ကကိုကြိုက်တဲ့အချိန်ကြည့်လို့မရဘူးလေစောင့်ကြည့်ရတာဇက်ကလာတဲ့အချိန်မှာရှင်နီကြားတို့ဘူခုံးတို့သူ့တို့ခိတ်နေတဲ့သူလာတာပြောအဲ့အချိန်ကလည်းကိုရီကြောင်းတက်နေရဲ့အရွယ်ဆိုတော့အဲ့လိုမျိုးအိမ်မှာစာနှုတ်ရင်းနဲ့ခိုးကြည့်ခဲ့ရတဲ့ဇက်ကအမှတ်တရရှိလားအဲ့တော့က9နိုင်က9နိုင်ကဆိုပြီးအဲ့လိုရှိတာ9နိုင်က9နိုင်ကဆိုတော့အချိန်စာကြက်တဲ့အချိန်ကြီးလေနော်အဲ့တော့ဟိုစီးရီးရတရုတ်တရုတ်စီးရီးနော်အဲ့လိုတိုင်းကားရီတိုင်းကားရီတိုင်းကားရီဆိုတော့အဲ့ဒီတုန်းကတော့ကျွန်တော်အဲ့လိုမကြည့်ဘူးဘာလို့ဆိုတော့အဲ့ဒီကားရီလာတဲ့အချိန်ကဘာညာသတင်းတွေပါလာမိုးချုပ်တော့မှဆိုတော့ကျွန်တော်ပြောလေသူများစီမှာတက်ကြည့်ရတဲ့အခါကျတော့တခါတလေတော့လေကြုံတော့လေကြည့်ပြပါဒါပေမဲ့ကျွန်တော်မမက်ရဟိုဗာလေအာရရတော့ဗာလေအဲဟိုလိတ်လိတ်လိတ်ပို့ပို့အချင်းချင်းချင်းမြင်လိုက်ရှာတဲ့ဟာရီလာတဲ့အချိန်မှာတော့ကျွန်တော်အိမ်မှာအဲ့လိုဟို TV လေးဟုတ်ကဲ့ဟိုဝယ်ပြီးပြီအဲအဲ့ TV လေးကဟိုကအင်တာနက်လိုက်ထောင်းနေတယ်ဂျူတိုင်းလေးနဲ့ဂျူတိုင်းလေးနဲ့ဒါပေမဲ့အဲ့အဲ့ဂျူတိုင်းလေးတိတ်လဲဟိုကြည်ကြည်လင်လင်တော့ကြည်လို့မရပါဘူးတင်မှာဟိုဘယ်လိုကြည်တစ်ချက်လေးချက်ပေါ့မတရားမတရားအဲ့တော့မမရတော့အဲ့ဒီကားတော့ကြည်ပြတယ်ပေါ့နော်ဟုတ်ကဲ့တော့ငယ်တော့ဟိုတခြားဟာကြီးတော့မကြည်ပြဘူးပြီးတော့ဘယ်လိုပြောမလဲကျွန်တော်နောက်ပိုင်းကျတော့အဲ့လိုအဖေကလည်းဌာနဆိုင်ကဝန်ထမ်းအရင်တော့ဝန်ထမ်းဆိုတော့အဲ့လိုရှောက်သွားနေရတယ်သူ့နောက်လိုက်နေရတယ်လိုက်နေရတော့အဲ့လိုနောက်ပိုင်းကျတော့မှအဖေကရန်ကုန်မှာပဲအလုပ်ထွက်ပြီးရန်ကုန်မှာပဲနေပြတော့မှာပဲအဲ့လိုဘာဖြစ်တာဟုတ်ပြီးတော့ဒီရုပ်ရှင်တွေစီးတွေဇက်ကားတွေကလေလူတွေပေါ်မှာလဲလွှမ်းမိုးမှုအရန်ရှိငငယ်တုန်းကဆိုသိရမလား Power Ranger ကြည့်ပြီးသွားလို့ရှိဟုတ်တယ် Power Ranger ဆိုပြီးလိုက်လုတ်ခဲ့ရလေအဲ့လိုမျိုးရှိလားသိရမလားအာရရာဆိုလို့ရှင်လဲလေအာရရာပုံစံလေပြီးငငယ်ကဖြစ်ချင်တာလေရုပ်ရှင်တွေကြည့်ပါအဲ့ဒီအတိုင်းလိုက်ဖြစ်ချင်တာကျွန်တော်ဆိုပြောပြမယ်အဲ့တော့တိုင်းကားကြီးကြည့်ရတာကြအဲ့လိုဘလို့ယူလဲဆိုပါလိမ့်နဲ့လူယူလဲဆိုအဲ့လိုတိုင်းကိုနေတိုင်းကျင်တာကွာသိလားအဲ့လိုခုံခုံကျင်တာအဲ့လိုကိုယ်စိတ်ကကိုယ်ကအရန်အတိုင်းနေတက်နေလို့ထင်တာတရက်တရက်ခုံတရက်ခုံတပတ်တော့နေခါကျငါတော်တော်ခုံနိုင်နေပါညောင်ကလေခုံကြည့်နေတယ်ခုံကြည့်ပြပြသွားပါကြိုးရပြောဦးတို့ကြတော့ကိုရီးယားရဲ့အရန်ခက်စားရပြဆယ်ကျော်သက်လည်းဖြစ်နေရအဲ့အချိန်မှာဘာလိုက်လုပ်လဲဆိုတော့ကိုရီးယားမင်းသမီးတွေကလေအဲ့လိုမင်းသားတွေကိုကြည်နေခရမ်းညင်သီးပင်နေလေအဲ့လိုစိုက်တာတို့ဟိုခွက်လေးပေါ်မှာကြက်သွန်နီလေးထည့်ရေလေးနဲ့အဲသွားစိုက်ပြီးဒီကြက်သွန်လေးကိုအယုတ်လေးတွေဆွဲရလေးစော့ပန်းနဲ့အဲ့လိုမျိုးလိုက်လုပ်ဘူးရဲ့အမေကလည်းကူလာလည်းမျိုးစကားရည်နဲ့လည်းလည်းစကားရည်ဆိုတော့လေဟုတ်ကျွန်တော်ကဘလို့အမဟုတ်ကျွန်တော်ကတော့မကဘူးကျွန်တော်လည်းကတာတော့မကြောက်ဒါပေမဲ့ဟိုဘလို့ပြောမလဲ
အဲ့ဘလို့တွေကလာကြတော့တခုပါတော့ကျွန်တော်ပုံမှန်တခြားနိုင်ငံတကာလူကြီးရင်တော့ဒါတမျိုးကြီးဗျာကားတိုင်းသူတို့ကပျော်လဲကရဲဝမ်းနဲ့လဲကရဲဗာဘာလို့ကအဲဒါပေမဲ့သူတို့ကကြတော့ရုပ်ရှင်ရဲ့ဘလို့ပြောမလဲအဲ့လိုအရန်များလူတွေသူတို့ကားတွေကများသောအားဖြင့်လူတွေကြည့်လိုက်မွန်းကျက်ပြီးတော့လေအဲ့လိုဆစ်ရှုပ်စရာကြီးဗျာအဲ့လိုမှုကင်းကားတွေများတယ်တရားအဲ့လိုပြဿနာကြီးကကျွန်တော်တခြားနိုင်ငံနေတဲ့သူတို့ကပို့ပြီးကြမ်းနေဗျာအဲ့လိုဘလို့ပြောမလဲဟိုစိတ်ငယ်အဲမရင်းကားမျိုးတွေပြီးရင်လူတက်တာဆိုလဲရရဆက်ဆက်အဲ့လိုမျိုးကားမျိုးတွေဖြစ်နေတဲ့အခါကြာလို့ရှိရင်ကျွန်တော်ကြည့်ရင်တော့မွန်းကျက်လာမကျက်လာရင်တို့ကအဲ့ဒါကိုဘယ်လိုပြောမလဲဤနေတဲ့အချိန်မှာအချင်းလေးကျွေးတယ်လို့ပေါ့ဗျာတကယ်စကားကြီးကရမ်းအိုင်ဤွားပြီဆိုလို့ရှိရင်ဒါကမျိုးစစ်လေးနဲ့ခဏတို့ relax ပေးလောက်လိုက်တာပြီးရင်ဇလန်းကိုအစနဲ့ပြန်ခေါ်ပြီးတော့ပြန်ကြည့်အဲ့ဒီသဘောပေါ့ဒီမှာအဲ့တော့လေအဲ့ဒါကြီးပျောက်မသွားအောင်လဲအဲ့ဒီ character နဲ့အဲ့ဒီသေုပ်ဆောင်နေအတိုင်းလေးပဲဝင်ပြီးတော့ကကြပါဗျာဒီမှာအဲ့လိုမြင်တယ်အဲ့လိုစုံနာပေးရ while လည်းမလို့ကျွန်တော်လိုက်လို့ဖြစ်လာတော့လိုက်လို့ဖြစ်တာအဲလိုက်လို့ဖြစ်လာဆိုတော့လိုက်လို့ဖြစ်တယ်လိုက်လို့ဖြစ်တယ်ဆိုတာလေအဲကျွန်တော်တေယုတ်ဆောင်ဖြစ်လာခြင်းရဲ့အဓိကအကြောင်းရင်းတစ်ချက်ကလည်းအဲစုံနာပြောတယ်ရုပ်ရှင်တွေကိုလိုက်လို့လို့ဖြစ်လာပဲဒါပေမဲ့ကျွန်တော်ကအဲ့လိုစုံနာပြောသလိုဗျာဇက်ကောင်တွေက character တွေကိုလိုက်လို့တာတော့မဟုတ်အဲ့လိုဥမာထားပါစုံနာပြောလို့ဟိုနေကြကားကြည့်ပြီးတော့ဗျာအဲ့လိုပစိုးကြီးတိုင်းပြုံးပြရမျိုးတော့ကျွန်တော်လိုက်မလို့ဗျာကျွန်တော ကကြတော့အဲ့လိုငငယ်လေးတွေကအဲ့လိုတရုတ်ဆောင်ဆိုတာမျိုးတွတ်ကြည့်ရတဲ့။အော်သူတို့တရုတ်ဘလို့ဆောင်နေရလဲ။ဆိုတော့ကျွန်တော်ပြီးရင်အဲ့လိုကျွန်တော်လှုပ်ပြီ။လူတွေမရှိတဲ့နေရာကြရင်ကျွန်တော်လှုပ်ပြီ။ကျွန်တော်မမက်ရဆိုအဲ့လိုမျိုးကျွန်တော်တရုတ်ဆောင်တွေကျွန်တော်လှုပ်ကြည့်ပြီကျွန်တော်ကကျွန်တော်ပြန်ကြည့်နေတာပဲ။ကျွန်တော်မှန်ထဲမှာလှုပ်တာကျွန်တော်လှုပ်လိုက်ပြီးွားရင်ကျွန်တော်ပြန်ကြည့်လို့မရတော့။အဲ့ချိန်မှာကျွန်တော်၈တန်းလောက်မှနေတူရဲ့ဟိုပါလေ GHD ဟိုပါလေပေါ်လာတယ် MP4 အဲ့တော့ပထမတော့ MP3 လေးပေါ်လာလေစတီလေးနဲ့အချောင်းလေးနဲ့ကျောင်းအဘာညာအေကွန်တို့ဘာလို့ကစားချိန်မှာအဲ့ MP3 ကအဲ့တခြင်းမနာတော်ပါတဲ့ဆရာကြီးနိုင်တော့ကဆရာကြီးပဲအဲ့ကျင်အပ်ပြီးတော့ MP4 လည်းပေါ်လဲပေါ်လာတော့တိတိလေးပါနော် GHD ဆိုတော့အဲ့ဒါလေးထဲမှာသူကရုပ်ရှင်တွေထည့်လို့ရတယ်ဘာညာကင်မရာလည်းရိုက်လို့ရတယ်ဆိုတော့အရန်ကြိုက်သွားတယ်အဲ့နဲ့ဟိုတကယ်အဲ့တုန်းက GHDဂျပန်လားမသိဘူးအဲ့အစစ်ကဟို3သိန်းလောက်ရှိမှလည်းတော့အဲ့ကိတော့မနေဘူးဗျာဒီမှာအဲ့ကျွန်တော်တေချာမမတ်မိတော့ဒါပေမဲ့အဲ့တရုတ်လေးကတောင်းကနန်းပဲရှိရပါအဲ့လို3 4သောင်းလောက်ဆိုရပြီဗျာဟုတ်ကျွန်တော်တရုတ်လေးတစ်လုံးဝယ်လိုက်တယ်ဗျာအဲ့လိုရှားဝယ်ပြီးတော့အဲ့လေကျွန်တော်ဘာလို့လဲဆိုတော့ဇက်ကားရဲ့ကြည့်ရအောင်ဇက်ကားရဲ့ကြည့်ရကျွန်တော်အဲ့လိုတေယုတ်ဆောင်နေမှာမြန်မာကားရဲ့လည်းကြည့်ရဗျာဒီမှာတော်တော်များများမြန်မာကားရဲ့ရောတခြားကားရဲ့ဒါပေမဲ့ဟိုနိုင်ငံခြားကားရဲ့တွေအိုက်တင်ရောလိုက်လို့လို့အဆင်မပြေဘူးလေဒါ dialogue လည်းကိုမမီအောင်မဟုတ်ဘူးဆိုတော့မြန်မာကားတွေကအဲ့လိုကိုကြိုက်တဲ့တေယုတ်ဆောင်နေရဲ့ဘာညာအိုက်တင်နေဆိုလို့ရှိရင်ကျွန်တော်တစ်ပင်ရင်မှာတစ်ပင်ရင်ကြည့်ရကျွန်အဲ့ကျွန်တော်အိမ်ကျော်လန်းပေါ့ကျော်လန်းလန်းနေတဲ့ပြည်မှာကျော်လူရှင်းတဲ့အချိန်ကျရင်တပည့်ကြီးမှသွားပြီးကျိုးနဲ့သွားချီထားတာဘာလို့ဆို try bow မရှိဘူးဂျေးဂျီထွက်တော့ try bow ကတက်လို့မရဘူးလေအဲကြောင့်အမကျိုးနဲ့သွားချီထားပြီးကျွန်တော် record နှိပ်ထားပြီးတော့ကျွန်တော်အဲ့ကင်မရာဘောင်းနဲ့ပေါ်လောက်မဲ့နေရာနဲ့ကျွန်တော် item တွေလုပ်ပြီးတော့လန်းနေရောက်လာတယ်ဗျအဲ့လိုပြီးရင်ကျွန်တော်ပြန်ကြည့်ကျွန်တော်သဘောရကြတယ်သူကနော်နော်ရုပ်ရှင်ဝန်တာပိုကတခါလေးပါလာတာဟုတ်တယ်ဟုတ်တယ်ခုချယူမဲ့ပိုပါနေမှာအဲ့လိုမျိုးလေခင်းညင်းဒီ site ရဲ့ဆိုဟဲ့ဟိုလေမင်းကလေးတော်တော်များများအဲ့လိုပဲလေခါလေးကြာအဲ့လိုကိုရီးယားကားတွေကြည့်ပွားလို့ရှိရင်အိမ်မက်တရားပြောင်းလဲသွားတယ်အဲတဲ့မလားမင်းသမီးကဒီ golf မှာရိုက်ရင်းနဲ့လုပ်တယ်ဆိုလို့ရှိရင် golf ဝန်ထမ်းဖြစ်ချင်သွားတယ်ခါကြာဟိုတယ်ဝန်ထမ်းဖြစ်ချင်တာတို့တဲ့မလားအဲ့လိုမျိုးဖြစ်တာအိမ်မက်တရားစကားပေါ်မူတီပြောင်းလဲပြောင်းလဲသွားတယ်မလားကိုရဖူးစာရှင်ကလည်းအိမ်ပေါ်မူတီပြောင်းလဲသွားအဲ့တနည်းမှဝင်တိုက်မလားအဲ့လိုမျိုးတခါမှဖြစ်ခဲ့ဆိုဖြစ်ခဲ့ဘူးမဖြစ်ဟုတ်ကဲ့ဟုတ်တယ်ရုပ်ရှင်တွေကအဓိကကျွန်တော်တို့ဟိုလူနေမှုဘဝတွေကိုအများကြီးပဲတက်ရောက်မှုရှိရဲ့မြင်တယ်တိပါအဲကျွန်တော်ကိုယ်တိုင်ဆိုလို့ရှင်လေဟိုကျွန်တော်မှာဗျာအနုပညာလို့ပြောလိုက်လို့ရှင်ရုပ်ရှင်ဂီတသဘင်စပေတွေရောဗောနော်တခြားပကြီးတွေပါအများကြီးရှိပါအနုပညာလို့ပြောလိုက်တဲ့ခေါင်းစဉ်ရဲ့အောက်မှာလေဒါပေမဲ့ကျွန်တော်တို့တည်တည်ချာချာပြိတက်ကခံစားလို့ရတဲ့ဟာကဥပမာ music ရှိမယ်အဲပြီးရင်ရုပ်ရှင်ရှိမယ်စပေဗောနော်စာအုပ်စာပေရာသစာပေဘာညာအဲမျိုးစုံပဲဗောတုဒ္ဒစာပေဒါပေမဲ့စာပေနဲ့ရုပ်ရှင်နဲ့တောင်မှအဲ့လိုစာပေရကြတော့ဗျာအဲ့ဒါကိုဖတ်ရင်အဲ့ဒီဟိုရသစာပေဆိုကိုယ့်ဘက်ကို imagination ပုံဖော်ရကိုယ့်ဘက်ကိုပုံဖော်ရဗျာ तू ကဇလန်းဆိုလဲဇက်ကောင်တွေကိုယ့်ဘက်ကိုပုံဖော်ဒါပေမဲ့ရုပ်ရှင်ကကြာတော့တဆင့်မြင်ရော तू တခါရပုံဖော်ပေးပြီးသားမင်းကမင်းထိုင်ကြည့်နေဒီမှာအဲ့လိုမျိုးဆိုတော့ तू ကဟိုကောင်ကကြာတော့ကိုယ့်စိတ်ကူတွေအတိုင်းပုံဖော်လို့ရဒီကောင်ကကြာတော့သူတို့ပုံဖော်ထားတာကိုပဲကိုယ်ကလိုက်ပြီးတော့အဲ့ဒီနေရာမှာလိုက်ခန့်စားလိုက်ခန့်စားဆိုတော့ဒီခုချက်ကတခါလေကျရင်ကျွန်တော်တို့ဘဝတွေမှာလေ
ဟိုအားကြောင့်လေပညာပေးကာတို့တည်ရမှာဒီຢာတွေကနေပြီးတော့ပဲအဲ့လိုဘာသာရေးကားဆိုလို့ရှိရင်လေကြည်ရင်နဲ့ပဲကျွန်တော်တို့အော်အေးဟုတ်တယ်ငါဒါဒါမာမာနေရဒါမန့်နေရဆိုပြီးရုပ်ရှင်အနေနဲ့လူတွေဟိုဘာဖြစ်သွားကျွန်တော်ကိုယ်တိုင်ဆိုလဲတချို့ရုပ်ရှင်နေကြအောင်ပဲကျွန်တော်ဘုရားမှာတချို့အဲ့လို changes လုပ်เสียရှိရဲ့ဟာတွေကိုကျွန်တော် change ပြစ်လိုက်တယ်အဲ့လိုကျွန်တော်စဉ်းစားတွေးခေါ်တာဟာအဲဒါကြီးကမာနေရဆိုတော့မျိုးတချို့ဟာကျွန်တော်ရုပ်ရှင်အနေနဲ့ရတာအများကြီးဗျာဒီမှာအဲ့လိုမျိုးဆိုပြောဟိုစပေးရတောင်မှစိုင်းဆက်တယောက်တည်းရပဲဒီအားကြီးတစ်ခုလုံးပုံပေါ်ရမှာဟိုဘာဖြစ်မယ်ရုပ်ရှင်ရကြတော့အဲ့လိုလူပေါင်းများစွာအများကြီးပဲအဲသူကအဲ့လိုပညာရှင်ပေါင်းများစွာဟိုရှုတော့မျိုးစုံကနေပုံဖော်ပေးထားတာလေအဲ့လိုမျိုးဆိုတော့ဒီအားကြီးကပို့ပြီးတော့ကျွန်တော်တို့တစ်ခုခု message ရောက်မယ်ဆိုရုပ်ရှင်ကပို့ပြီးတော့ထီရောက်ရောက်တယ်ပို့ထီရောက်တယ်ဟုတ်ခါကြရင်ဘေးကလာပွားနေတာဆိုရင်လက်မခံဘူးလေနော်ပြီးတော့စားဖက်ပြီးတော့စားရရဘုသူဒ္ဓရီဟိုတိတော့တိလိုက်တယ်ဒါပေမဲ့လိုက်လို့ရှိမှလို့တာစားကြတော့လေဖက်ပြီးသွားရင်မေ့သွားတာဟုတ်တယ်ရုပ်ရှင်ကကြတော့တခုခုကိုဆွဲသွားပြီဆိုအဲဒီဇက်ဝင်ကအမြဲကောင်းထဲမှာကျန်နေတာဒါကြီးကကိုယ်နဲ့တူလိုက်တာဆိုပြီးတော့လိုက်ပြီးတော့ခံစားပြီးတော့အဲ့လိုဖြစ်သွားရင်လည်းရှိရတယ်အဲကြပို့ပြီးတော့ခုနမမပြောလို့ပါနော်အဲသူတို့ပြောရုပ်ရှင်နေရဟာတွေပို့ပြီးကိုယ်ကိုပြောင်းလဲသွားရင်ရှိရဟုတ်တယ်ဟုတ်တယ် Mia and Dia stay with us အော်ခနာရုပ်ရှင်နဲ့ပတ်သက်ပြီးတော့ဒါမမက်ပြောရင်လည်းမမက်ကားတဲ့ရုပ်ရှင်မကြည့်ခင်ပါတဲ့အစားအသောက်တွေကိုကြိုပြီးပြင်ဆင်လေးရှိရဲ့ဆိုရုပ်ရှင်ကြည့်ရဲ့ချင်းဆိုဘယ်လိုမျိုးစားတာကြိုက်လဲဘယ်လိုမျိုးလဲဆိုတော့ကျွန်တော်ကအဲ့လိုတစ်ခုကိုအကြာကြီးပဲအချိန်ကအမှထားပါတနာရီခွဲလဲဖြစ်ရင်ပြောပါနှစ်နာရီလဲဖြစ်ရင်ပြောပါဘောနော်အဲ့ဒီအတော်တွင်းထဲမှာကုန်မသွားမဲ့ဟာပေါ့ပြီးတော့ကျွန်တော်အချိန်ကကျွန်တော်ရုပ်ရှင်မပြီးခဲ့အဲ့မုတ်နေကုန်သွားလို့မရဘူးမရဘူးကျွန်တော်အဲ့လိုပြီးတော့အဲ့ကြာကျွန်တော်လေအဲ့လိုတီဟိုစီလို့ဟာတယ်ဒါပေမဲ့ကောင်းတော့မကောင်းဘူးအများကြီးစားရင်တော့လေအဲ့လိုတောက်တာခေါင်းကြိုက်တာတို့ပေါ့ဖြစ်တယ်ဒါပေမဲ့ကျွန်တော်ကြိုက်တယ်ဗျာဒီမှာတီယိုစီတစ်ခါကျတီယိုစီကိုဒီတိုင်းပဲလော်ထားတဲ့ဟာကိုစားပဲမယ်တစ်ခါတလေကြရဲတီယိုစီကိုကြော်လာအဲပြထားတဲ့ဟာလေးစားအဲ့ဒါဆိုလဲကျွန်တော်ရုပ်ရှင်တစ်ခါကျအများကြီးစားဖြစ်တယ်ဟိုအထုပ်လေးနဲ့ဝယ်လာရင်တော့ဒါတော့တော့ထုပ်ဆိုတော့ကျွန်တော်နှစ်ထုပ်တို့ပေါ့အဲ့လိုဟုတ်ပြီးရင်ကျွန်တော်အာလူးကြော်တို့ပြီးသွားလို့ရှိရင်ဟိုဘယ်လိုပြောကျွန်တော်အေးအေးတွေလည်းတောက်တယ်ဗျာအေးအေးတောက်တယ်အေးအေးဆိုတော့ခါကျကျွန်တော်လမ်းနေဖို့လို့ဒီမှာအဲ့လိုဘာညာရုပ်ရှင်ကြည့်နေတယ်တက်တက်ကြွကြည့်နေတာဆိုတော့ခါကျရဲ့အဲ့လိုပုံမှန်မဟုတ်တဲ့ဟာကြီးစားဒါပေမဲ့ကျန်းမာရေးတော့ထိခိုက်တယ်အဲ့ကျွန်တော် energy drink နေရမျိုးကြီးတောက်တယ်ဗျာ energy drink အဲ့အဲ့လိုဟာကြီးတိတ်တော့မကောင်းဘူးဗျာခါကျရဲ့နောက်ရက်ကျရဲ့အဲ့လိုစားတိုင်းလည်းများဒီမှာ energy drink ဆိုတာချောင်းနေဆိုဟိုဘလိုကြီးလည်းမသိဘူးဗျာနောက်နေကျရဲ့အဲ့လိုမျိုးနေရတာအေးအေးလည်းပြည့်လည်းပြတ်တယ်ပြန်လက်ဖက်တုပ်တွေစားပြကျွန်တော်ကအဲ့လိုအကျော်စံနေပါလေကြိုက်တယ်တခါကျရင်အဲ့လိုပလင်းနဲ့အကျော်စံဆိုဒလော့လော့ဖက်မလီတွေမှာထည့်ထားတာအဲ့ဒါကျဇွန်လေးတက်တာကြာကလော်လိုက်ဟိုပကံလေးနေလိုက်ရွေးချင်ကြီးလိုက်စားဘယ်လိုမှမကြည့်ကြည့်နေတဲ့တခြားလုံးပါဗျာကျွန်တခြားလုံးမလို့ကြည့်ကြအောင်အဲ့လိုရွေးချင်ကြည့်ပြီးတော့လေအကျကျမျောပြီးစားနေဘလောက်ဝင်လို့ဝင်မှန်းတော့သိမသွားဘူးနော်အဲ့ဒါသိသိဟုတ်ဘိုင်လည်းဝမသွားဘူးဘိုင်လည်းဝမသွားစားစားရင်းနဲ့လေဘာရောမဟုတ်ကြည့်ရင်းနဲ့မဇက်ကလှုပ်ချင်စားနေအဲ့ဒီအကျော်စံစားတဲ့တလေးရနော်အဲတလေးရလာဟိုးဟိုးရှင်လူကြီးတွေခက်ကြရာရှိခဲ့တာဘာလဲဆိုတော့တို့အနေရသူတွေပူစားတယ်မခွေခွေနေရသူစားတာတို့ငငယ်အားဆိုအဖေတွေအမေတွေရုပ်ရှင်ကြည့်တော့မယ်လူစကားလာတဲ့အချိန်ဆိုအဲ့လိုမျိုးလက်ဖက်တုပ်ရင်တော့မတုပ်လို့ရှင်အကျော်စံကိုတုပ်ပြီးတော့အဲ့လိုစကားကြည့်ရရင်ွေးချမ်းတယ်ဒါပဲလေဟိုအကျော်စံဆိုတာလေဒီလားဒီနေရအခေါ်မလို့ရန်ကုန်ကျအကျော်စုံခေါ်ရလားအကျော်စုံလက်ဖက်နဲ့စားတဲ့ဟာကိုပြောရပါအကျော်စံဆိုတာလေအကျော်ဟုတ်တယ်ကျွန်တော်ကအကျော်စံလို့ပြောပဲလေကြော်တို့အကျော်စံတို့လို့ခေါ်တာလေကြာလေဒီကကြာအကျော်စုံဟုတ်တယ်တစ်ဖက်နဲ့အကျော်စုံတို့ကဘာပေါ့နန်းနေရောဟိုချက်သွန်ကြော်လေးတွေရောမြေပဲတွေရောပါနေရောအကျော်စုံအဲ့ဒါဟုတ်တယ်ဟုတ်တယ်အရုပ်ရှင်တော့ကြည့်နေတာဒီမှာတကားလောက်ခဏတကားလောက်ရတယ်ကဲအဲ့တော့ဒါဒီနေ့ဆိုလို့ရှင်ဒါနေရရင်ဒီမှာဆိုရင်ဒါမမိုက်နဲ့သူရုပ်ရှင်နဲ့ပတ်သက်တဲ့အကြောင်းလေးဒါမမိုက်ကိုတောက်ရှောက်မေးသွားအောင်ရှင်မှာဆိုရင်တော့အများကြီးပဲနားထောင်ပြီးသွားပြီအခုကျတော့ဒါရုပ်ရှင်ကြည့်တဲ့ခါကျရင်တချို့ဟာတွေမလို့တင်နိုင်လေးရှိရပါတော့ခုနမမိုက်ဆိုလည်းပြောရဲပါတော့သူဆိုရုပ်ရှင်ကြည့်ရင်ဆက်စီးရီးတွဲဆိုရင်ကြိုက်ကြိုက်တယ်လောက်ဒါညညညညကြည့်ရဲပါတော့ဒါကတော့ဟိုကြည့်တဲ့ခါမှာဒါတော်မင်းမကြည့်ကြပါဘူး။သူအများနဲ့ကြည့်ရမလို့သူကြိုက်တဲ့အခါကျမှတည်တည်ချာချာပြင်ဆင်ပြီးကြည့်လို့ပေါ့နော်။ဒါပေမဲ့အဲ့လိုမျိုးရေရှည်ကြည့်ရဆိုရင်ညမအိတ်တာဖြစ်တဲ့အတွက်ကျမကြီးလည်းထိခိုက်စေ။နောက်ရုပ်ရှင်ကြည့်စားတဲ့အစားအသောက်တွေကဒါခန္ဓာကိုယ်ကိုလည်းထိခိုက်စေပေါ့နော်။ဒါလေးတွေကတော့သတိထားရမယ်ပေါ့နော်။နောက်ပြီးတော့အလုတ်ပြက်အကင်ပြက်တဲ့တချို့ရုပ်ရှင်ဆွဲလန်းတာရှိရင်ဖယ်သွားသွားဒီနေ့ခက်ကဖုန်းနဲ့လည်းကြည့်လို့ရတယ်လေ။သွားတဲ့နေရာတိုင်းမှာဒီဖုန်းနဲ့အလုတ်ပေါ်မှာအာရုံဝင်စားဖို့လည်းမရှိတော့ဘူးနော်။ရုပ်ရှင်မပြီးသေးဘူးဆက်ကြည့်လိုက်အောင်ဆိုပြီးတော့ဥပမာဘတ်စကာစီးနဲ့ကြည့်တာမျိုးအဲ့လိုဆိုရင်လည်းဘေးကခပိုင်းနိုင်လေတိမှမဟုတ်လေပေါပိုင်းနာမှာသူတိမှတိမှဖုံးပါမှာအဲ့တော့ဒါလေးတွေကတော့နည်းနည်းတတိထားတင်နေပေါ့နော်နောက်ပြီးတော့အသက်ရွယ်လိုက်ကြည်တင်တဲ့ရုပ်ရှင်တွေကန့်သက်ထားတယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့အသက်ရွယ်နဲ့ကိုကြည်တင်တဲ့ဇာတ်ကားကြီးပဲကြည်ပါအဲ့လိုဟုတ်တယ်အဲ့ဒါအရေးကြီးရဲ့အရေးကြီးရဲ့ဆိုဆိုရင်73နှစ်အောက်မကြည်ရတော့နောက်ပြီး16နှစ်အထက်ကြည်ရတဲ့ဟာကြီးအများကြီးရှိရပေါ့နော်အဲ့တော့
ဒါတွေကတော့လေးလာတယ်ကနေပညာအရင်တူတက်လာဆိုရှယ်မီဒီယာကနေဘာမှမဆိုရှာကြည့်လို့ရတာဖြစ်တဲ့အတွက်တချို့ဇာတ်ကားတွေဆိုမကြည့်တယ်မကြည့်တယ်ဆိုတော့အမ80 plus ဇာတ်ကားတွေပြောတာမျိုးမဟုတ်ဘူးတချို့ဆို horror ကားတွေရှင်တော့အိမ်တော်ကြီးနဲ့ပတ်သက်တဲ့ကားတွေငယ်သေးတဲ့ကလေးတွေကြာငယ်သေးတဲ့ကမကြည့်ငယ်သေးတဲ့ကလေးတွေကမကြည့်တယ်ဘူးပေါ့နော်ဒါမျိုးလေးတွေကြာတော့မိဘတွေရောနောက်လူကြီးတွေရောနည်းနည်းချက်မှတ်တယ်ချက်မှတ်တယ်နဲ့ချိန်သိမ့်ပေးတဲ့တာပေါ့နော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်နော်ဟိုကရုပ်ရှင်ရလေလေ तू ကဟိုကောင်းကျိုးတွေအများကြီးပဲရှိရဆိုပေမဲ့လည်းတခါလေကျရင် तू မှလည်းဆိုးကျိုးတွေရှိတယ်ဟုတ်ကလေးတငယ်မကြည့်တဲ့ကားမျိုးကြည့်ရင်ဟိုဒါကျွန်တော်ပုံမှန်ကျွန်တော်တို့မြန်မာနိုင်ငံမှာတည်တာမကြည့်ရအောင်ဆိုတာ80 plus 80 plus ဆိုတော့ခေါင်းစဉ်အောက်မှာပဲ80 plus မှမဟုတ်တခြားကန့်တတ်ထားတဲ့ရုပ်ရှင်တွေအများကြီးရှိရပြအများကြီးရှိရဆိုတော့အဲ့ဒါလေးတွေကိုဒါမိဘတွေရောအဲလူကြီးသူမတွေပေါ့နော်အကုန်လုံးကဂယုစိုက်ပြီးတော့ဒီကြည်စင်မယ်ဆိုလို့ရှိရင်ပေါ့ဒါတနိုင်ငံလုံးဒီကလေးတငယ်နဲ့ပတ်သက်တာရောဒါလေးကြရဲ့ဟိုအတွေးခေါ်ပိုင်းဆိုင်ရာရာစချော်ထွက်မသွားဘူးတဲ့ဟိုသူ့အလေးနဲ့သူဒါမှန်မှန်ကန်ကန်လေးကြီးပြင်းလာမှာပေါ့နော်လူပတ်ဝဲချင်မှာမဟုတ်လို့ရှိရင်မလိုလားတဲ့အရာတွေအများကြီးပဲဖြစ်လာနိုင်တယ်ဗျတဲ့မှာဟုတ်တယ်ပြီးတော့ဒီရုပ်ရှင်ကိုပေါ့နော်ဒီမိသားစုနဲ့လည်းအချိန်ပေးပြီးတော့ကြည်တဲ့နဲ့ပေါ့နော်ဒီလိုမိသားစုနဲ့အချိန်ပေးပြီးကြည်ရဆိုရင်ဟိုမိသားစုကြားမှာချစ်ကြည်မှုပေါ့နော်ချစ်ခင်မှုပိုးပြီးတိုးပွားလာစေရကိုယ့်ရဲ့တငယ်ချင်းအသက်တင်နေတယ်ဒါရုပ်ရှင်ကြည်ပေးရဆိုလို့ရှိရင်ကြားထဲမှာရင်းနှီးမှုပေါ့နော်ပေါင်းသင်းဆက်ဆံရေးဒါတွေကလည်းကောင်းလာစေရပေါ့နော်ရုပ်ရှင်မှာလည်းဒါကောင်းတဲ့ချက်တွေရှိလို့ဆိုးတဲ့ချက်တွေရှိရပေါ့နော်ကောင်းတဲ့ချက်တွေကတော့အများကြီးပါဆိုးတဲ့ချက်ကတော့ရှာမှပဲရှိတာပေါ့နော်အဲ့တော့တခြားလေးလေးလာပြီးကြည့်မယ်ဆိုရင်တော့ဒါတွေကကောင်းချိုးရအများကြီးရှိပါတယ်နော်နောက်ကျရုပ်ရှင်တူတူကြည့်ကြပါဘောနော်ကြည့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 ်ကြ